ူးလို့မကောင်းတဲ့ညာတယ်။ဘယ်နဲ့လဲချစ်ခဲ့စမ်း။ဘာလာပြောမှာအဲ့ဒါမသိဘူး။ဘာသူလဲ။ချစ်စရာရရချင်တယ်။ဒါမှမဟုတ်ဆုံးချင်တယ်။အဲ့ဒါရမမ်းလဲအခုရောကနားရတာရှိရဲ။ကောင်းလို့ကောင်းလို့ချစ်ခဲ့စမ်း။Thank you.